ဟုတ်ပြီဦးသိန်းဝင်းမင်္ဂလာပါဗျာနော်ကျွန်တော်ဆရာကိုလွမ်းရဲ့ site ပါပဲနော်24ချိန်မှာ8ထိပ်စီးရိုက်တာဒီကလန်နာတစ်ပြင်လုံးမှာ3ကပ်ပဲရှိသေးတာပေါ့နော်24ချိန်မှာ8ထိပ်စီး24ချိန်မှာ8ထိပ်စီး24ချိန်မှာ8ထိပ်စီး3ကပ်ပေါ့နော်24ချိန်မှာ8ထိပ်စီးရိုက်တယ်သူကနေပြီးတော့1 2 3ချိန်ရဲ့ထက်20ချိန်မှာပေါ့နော်သူရဲ့ဘယ်ဘက်တစ်နေ့ကျော်မှာဒါ3ထိပ်စီးရိုက်ပေါ့ဗျာနော်3ထိပ်စီးရိုက်တယ်အဲ့တော့24ချိန်8ထိပ်စီးရိုက်တာနဲ့သူ့ဘောကနန်းဒီသူ့ရဲ့နောက်တစ်နေ့မှာ light ထွက်တယ်ဟုတ်ပြီနော် light ထွက်တယ်တော့လဲသူဘေးမှာ3 break 3 break ပထမကံမှာ3 break 3 break ရဲ့ရင်ဆိုင်မှာထွက်တာပေါ့နော်အဲ့လိုထွက်တဲ့နေ့ထဲမှာသူက3 4 1ပတ်လေထွက်ပြီးတော့သူ့ရဲ့ရင်ဆိုင်မှာ1 break လို့ထွက်တယ်ဒါပထမတစ်ကက်ပေါ့နော်ပထမတစ်ကက်ဒုတိယကက်24ချိန်မှာ8ထိပ်စီးရိုက်တယ်သူကနေ1 2 3ချိန်ရဲ့ထက်မှာ20ချိန်မှာပဲ3ထိပ်စီးရိုက်တယ်နော်ဒီ24ချိန်8ထိပ်စီးရဲ့တစ်နေ့ကျော်ဘယ်ဘက်တစ်နေ့ကျော်ပေါ့နော်20ချိန်မှာ3ထိပ်စီးရိုက်တယ်3ထိပ်စီးရိုက်တာနဲ့သူကဒီ24ချိန်8ထိပ်စီးရဲ့ဘောက3ခွန်နဲ့ဒီသူ့ရဲ့နောက်တစ်နှစ်မှာသူလိုက်ထွက်တယ်ပေါ့နော်3နှစ်ခွန်အဲ့လိုထွက်တော့လဲပထမကက်က3 break 3 break ရဲ့ဘေးမှာအခုက3 break 3 break ရဲ့ဘေးမှာပဲနော်3 break ထပ်တာရဲ့ဘေးမှာပေါ့ဗျအောက်တစ်ချိန်ရော့လာတယ်ပေါ့နော်အဲ့တော့အဲ့ဒီထဲမှာပဲ1 3 4ပတ်လဲနဲ့သူ့ရဲ့ရင်ဆိုင်မှာ3 4 4 break ဆိုပြီးထွက်တယ်ဒါကဒုတိယကက်ပေါ့နော်အဲ့တော့ဒီမှာတတိယကက်24ချိန်မှာ8ထိပ်စီသူကနေပဲ1 2 3ချိန်ရဲ့ထပ်မှာ3ထိပ်စီပဲနော်20ချိန်မှာ3ထိပ်စီ8ထိပ်စီကနေရေးမယ်ဆိုရင်ဘယ်ဘက်တစ်နေ့ကျော်20ချိန်မှာ3ထိပ်စီလို့တည်တယ်ဟုတ်ပြီနော်3ထိပ်စီလို့တည်တယ်8ထိပ်စီရဲ့ဘော9 6လေးသူ့ရဲ့နောက်တစ်နှစ်ကိုလိုက်ထွက်တယ်သူထွက်တော့လဲ3 break 3 break ရဲ့ဇောင်းမှာထွက်တယ်နော်ဒါဆရာလုံးအဲ့မှာချီးရခဲ့တဲ့ site တွေပေါ့ဗျအဲ့မှာ3 break 3 break ပထမ3 break 3 break ရဲ့ဘေးဒုတိယ3 break 3 break ရဲ့လဲမှာပေါ့နော်ဘေးအဲ့တော့ဒီကကြ3 break 3 break ရဲ့အောက်ဆိုတော့ဒီမှာ9 6လေးမှာဆရာလုံးတို့အချီးအောင်ခဲ့တဲ့ line ပေါ့ဗျအဲ့တော့အဲ့ညထဲမှာလဲသူက1 3 4ပတ်လေးကိုကျူထွက်နေတယ်နော်အပေါ်မှာသူ့ရဲ့ရင်တိုင်းမှာလဲ1 break ဆိုပြီး2 2ခွန်ဆိုပြီး1 break ထွက်တာပဲဟုတ်ပြီအဲ့တော့ကျွန်တော်တို့က24ချိန်မှာ8ထိပ်တီပေါ့နော်8ထိပ်တီသူ့ဘောက9နှစ်6တီနောက်တစ်နှစ်မှာလိုက်ထွက်တယ်3 break 3 break ရဲ့ရင်တိုင်းမှာလိုက်ထွက်တယ်သူကနေပြီးတော့ကျွန်တော်တို့တစ်နှစ်2နှစ်3နှစ်4နှစ်မြောက်ပေါ့နော်4နှစ်မြောက်မှာသူဘာလုပ်လဲဆိုတော့ဒီမှာ696ဆိုပြီးထိပ်တီ3လုံး696တည်တယ်ပေါ့နော်696လို့ထိပ်တီ3လုံးတည်တယ်အဲ့လိုတည်ပြီးတာနဲ့သူကနေပြီးတော့တစ်ခါတစ်နှစ်ကျော်လိုက်ပေါ့နော်1 2 3 4 5 6 9ချိန်မှာ3ည1 4လိုက်ထွက်တယ်ပေါ့ဗျအဲ့3ည1 4ထွက်တဲ့နေ့ထဲမှာပဲသူက9နောက်ပိတ်ဒီတစ်ချိန်ပဲပိတ်တယ်ပေါ့နော်အဲ့နေ့ထဲမှာ9နောက်ပိတ်ဒီတစ်ချိန်ပဲထွက်တယ်3ည1 4ဒီပရိတ်9ပေါ့ဗျဟုတ်ပြီနော်ဒါကပထမကက်ဒုတိယက24ချိန်မှာ8ထိပ်တီသူ့ဘော3ခုနှစ်ဒီနောက်တစ်နှစ်ကိုလိုက်ထွက်တယ်ထွက်တော့လဲ3 break 3 break ရဲ့ရင်ဆိုင်မှာပေါ့နော်သူကနေ1 2 3 4နှစ်မြောက်မှာ696ဆိုပြီးထိပ်တီ3လုံး696တဲတယ်ပေါ့နော်တဲပြီးတာနဲ့သူကနေပြီးတစ်နှစ်ကျော်လိုက်1 2 3 4 5 6ချိန်မှာ134ဆိုတဲ့ကဏ္ဍလိုက်ထွက်တာပေါ့နော်ဒီကဏ္ဍက break 9ကိုပြနေတာနော်အဓိကအဲ့ break 9မှာလဲသူအလုပ်လုပ်ထားခဲ့တာတွေအရင်မိနစ်ကသူရှင်း9နှစ်ကိုအဲ့ line နဲ့မွေးပြီးအောင်ခဲ့တယ်ပေါ့နော်အဲ့ဒါထွက်ပြီးသားလို့ကျွန်တော်မပြောတော့ဘူးအဲ့နှစ်ထဲမှာလဲသူကရှင်းနောက်ပိတ်ဒီတစ်ချိန်ပိတ်တာပေါ့ဗျာရှင်းနောက်ပိတ်ဒီတစ်ချိန်ပဲပိတ်တာပေါ့နော်ဒါဆိုရင်တတိယကရှင်းထိပ်စီ24ချိန်8ထိပ်စီရဲ့ပေါ်964ဒီနောက်တစ်နှစ်မှာထွက်တယ်ဗရိတ်3ဗရိတ်3ရင်စောင်းပေါ့နော်သူကနေပြီးတော့1 2 3 4နှစ်မြောက်ပေါ့ဗျာအဲ့မှာ696ဆိုပြီးတော့ထိပ်စီ3လုံးတည်တယ်တည်ပြီးတာနဲ့သူကနေတစ်နှစ်ကျော်လိုက်1 2 3 4 5 6 9ချိန်မှာ3ညာ4တည်ဆိုတဲ့ဗရိတ်5ပတ်လေးပဲထွက်တာပေါ့နော်အဲ့ဒီထဲမှာလဲခွန်ပိတ်ဒီတစ်ချိန်ပဲပိတ်တာဟုတ်ပြီနော်9 8ခွန်အပိတ်ပေါ့လေနောက်ပိတ်နော်အဲ့တော့ဒီမှာ9ပိတ်ဒီတစ်ချိန်ပဲပိတ်တယ်အဲ့ဒီထဲမှာဒါ3ညာ4ပတ်လေးမွေးသီးထွက်တယ်ပေါ့နော်အဲ့လိုမွေးသီးထွက်ပြီးတာနဲ့သူကဘာလုပ်လဲဆိုတော့တဲ့သူ့ရဲ့တစ်နှစ်ကျော်မှာပေါ့နော်သူ့ရဲ့ဒီ9နောက်ပိတ်ရဲ့တစ်နှစ်ကျော်မှာ9နောက်ပိတ်ရဲ့တစ်နှစ်ကျော်ဆိုတော့ကျွန်တော်တို့ဒီ89ခုနှစ်ကြာမှာပေါ့နော်89ခုနှစ်မှာရေကြည့်ပေါ့9ခါပဲမှာကြာလဲ9ခါပေါ့နော်ဒီမှာ9ခါလို့ဒီမှာစကြာ9ခါလို့စကြာတာ9ခါလို့စကြာတာ ਨੇ အခွာပဲဟုတ်ပြီနော်အဲ့တော့အခွာကိုပြနေတယ်ဒီမှာ9ခါလို့စကြရင်ထိပ်စီးဒီနောက်ပိတ်ပဲနောက်ပိတ်ဒီထိပ်စီးပဲပေါ့နော်9ခါလို့စကြရင်အခွဒါလေးကကျွန်တော်သုံးတော့မှမလို့ပြပေးတာပေါ့နော်ကျွန်တော်ဒီဟာတွေကတော့နှစ်သာပိုင်းနဲ့ကြည့်ပေမဲ့လည်းတချို့ဟာတွေအကြောင်းမတိုက်ဆိုင်တော့မပြပြတာရှိတယ်ပေါ့နော်အဲ့တော့ဒီပွဲမှာတော့ကျွန်တော်9ခါကြိုက်လို့ဒါ9ခါလိုင်းကိုကျွန်တော်ထုတ်ပြတာပေါ့နော်အဲ့တော့9ခါလို့စရိုက်တာနဲ့သူအခွနဲ့ရိုက်တယ်ဒါကသူရိုက်ခဲ့ရင်ရနိုင်တာပေါ့နော်အပိုင်ကတော့ဘယ်မှမသိဘူးဒါပေမဲ့ကျွန်တော်စောင့်နေတယ်9ခါလို့ကြာရင်အခွနဲ့ကြာနိုင်တယ်ပေါ့နော်အဲ့တော့ဒီမှာ9ခါဒါပထမကက်ပေါ့နော်9ခါလို့စရိုက်တာနဲ့အခွပဲအဲ့ဒါဒုတိယကလည်းကျွန်တော်ဒီမှာ10ပိတ်ကနေပဲသွားလိုက်မယ်နော်134ထွက်တယ်134ပတ်လေးထွက်တယ်အဲ့ဒီထဲမှာ10နောက်ပိတ်ဒီတစ်ချိန်ပဲပိတ်တယ်နော်10နောက်ပိတ်ဒီတစ်ချိန်ပဲပိတ်ပြီးတာနဲ့သူကနေပြီးတော့တစ်နှစ်ကျော်လိုက်မယ်နော်တစ်နှစ်ကျော်လိုက်တော့2012ခုနှစ်မှာသူ9ခါပဲမှာစရိုက်တယ်ဒီ335မှာစရိုက်တယ်ပေါ့နော်335မှာစရိုက်တယ်ရိုက်တာနဲ့သူကအခွပဲနောက်ပြီး12ချိန်ညောင်နောက်ပိုင်းမှာပဲ9ခါစကြတာပေါ့နော်အဲ့တော့9ခါလို့စကြရင်သူအခွပဲရိုက်တာပေါ့နော်ပထမကက်မှာ9ခွန်5ဒီကျွန်တော်တို့ဒီ12ချိန်ရနောက်ပိုင်းမှာပဲသူရိုက်တာပေါ့နော်စရိုက်တယ်
အဲ့တော့ဒီမှာလဲသူက9ခါလို့စရိုက်တော့73ချိန်မှာရိုက်တယ်နော်12ချိန်ရဲ့နောက်ပိုင်းမှာပဲရိုက်တယ်9ခါပေါ့နော်9ခါလို့စရိုက်ရင်သူအခွနဲ့ရိုက်တယ်အဲ့တော့ဒီ1 3ညာလေးပရိတ်9ကြောင့်9ခါလို့ရိုက်ရင်အခွနဲ့ရိုက်တယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမှာလဲသူက3ညာ4တစ်လည်းထွက်တယ်ခွန်နောက်ပိတ်ဒီတစ်ချိန်ပဲပိတ်တယ်အဲ့တော့သူ့ရဲ့နောက်တစ်နှစ်မှာလဲဒါခွန်ပိတ်3ချိန်ကြီးပေါ့နော်ဒါလည်းကြာနေမှာဆိုလို့ကျွန်တော်ခါလေးတစ်လုံးပဲပြချင်တာပေါ့နော်အဲ့တော့သူ့ရဲ့နောက်တစ်နှစ်မှာကျတော့သူ9ခါခုချိန်ထိမရိုက်သေးဘူးပေါ့နော်ဒီမှာခွန်2 6 6 3ညာ1 1ခွန်8ခွန်8 9ဆိုပြီးတော့ဖြစ်နေတာပေါ့နော်အဲ့တော့ဒီဘက်မှာများ9ခါလို့ရိုက်ခဲ့ရင်အခွာဆိုပြီးတော့ကျွန်တော်ကြိုက်တာပေါ့နော်အဲ့တော့9ခါနဲ့အခွာ9ခါလို့စရိုက်ရင်အခွာပေါ့ဗျာအဲ့ဒါကိုကျွန်တော်ကြိုက်တာပေါ့နော်အဲ့တော့9ခါဒီဘက်မှာဒီ line ကနေဆိုတော့ဒါ9ခါစရိုက်ရင်အခွာကိုပြချင်တာနော်အဲ့တော့ဒီပြန် line ကနေ9ခါဖမ်းတဲ့ line ကိုပြပေးဦးမယ်နောက်ထပ်9ခါ line တွေသွားအောင်ပေါ့နော်အဲ့တော့အပူးခွာနဲ့9ခါနဲ့ခွာလိုက်လေပေါ့နော်ဟွန်းဒါလည်းကျွန်တော်ဆရာကိုလွှမ်းရဲ့မူရင်းဖိနေနော်ကျွန်တော်ဆရာ site ဒီပါပဲတတိဒီမှာတော့ကျွန်တော်ဆရာကကျွန်တော်လက်ဆင့်ကမ်းပေးခဲ့တာပေါ့နော်ကျွန်တော်ဆရာမကွေးကိုလွှမ်းပါဗျအဲ့တော့ဒီကောင်ကလည်း24ချိန်မှာ22 23 24မှာ995 round ထောင်တာပေါ့နော်995လို့ထိပ်ကြီး3လုံးထောင်တာ3ကက်ရှိတယ်ပေါ့နော်ကလန်နာတစ်ပြင်လုံးမှာ995 22ချိန်23ချိန်24ချိန်မှာ995ထောင်တာ3ကက်ပဲရှိတယ်သူရဲ့ဘယ်ဘက်ရင်ဆိုင်မှာပြည့်စွန်းတဲ့ဗရိတ်24ချိန်မှာထောက်ခဲ့တယ်ပေါ့နော်995လို့ထောင်တာ3ကက်ပဲရှိတယ်ဒါကပထမတစ်ကက်ပေါ့နော်အဲ့တော့ဒုတိယကက်လည်းဒီမှာ22ချိန်23ချိန်24ချိန်မှာ959လို့ round ထောင်တာပဲပေါ့နော်959လို့ထောင်တယ်သူရဲ့ဘယ်ဘက်ရင်ဆိုင်မှာလည်း24ချိန်မှာတစ်ပရိတ်လို့ရှိခဲ့တယ်ပေါ့ဗျအဲ့တော့ဒီမှာတတိယကက်လည်းသူက22ချိန်5ထိပ်23ချိန်9ထိပ်24ချိန်5ထိပ်995လို့ထောင်တယ်ပေါ့နော်ထောင်တာနဲ့သူရဲ့ဘယ်ဘက်ရင်ဆိုင်မှာလည်း86ခွန်းပြည့်စွန်းတဲ့ပရိတ်လို့ပဲရှိတယ်ပေါ့ဗျအဲ့တော့24ချိန်မှာ24ချိန်23ချိန်22ချိန်မှာ995လို့ round ထောင်တာနဲ့သူ့ရဲ့နောက်တစ်နှစ်ပေါ့နော်နောက်တစ်နှစ်စမှာခွန်ထိပ်ကြီးပုံတွေရိုက်တယ်အဲ့ဒီထဲကျွန်တော်တို့7ချိန်မှာ9ထိပ်လို့ရိုက်တယ်ပေါ့နော်7ချိန်မှာ9ထိပ်လို့ရိုက်တယ်9ထိပ်လို့ရိုက်ပြီးတာနဲ့သူကနေပြီးတော့ကျွန်တော်တို့ဘယ်နှခုနှစ်ကိုသွားရင်ကောင်းမလဲဆိုတော့ဒါမှဒီ line နေကြမပြတာကြာတော့ကျွန်တော်ကြည့်တာပဲကြည့်တာပေါ့နော်ဖရင်ကမပြတာမှကြာတော့ဒီ9ထိပ်စီးကနေပြီးတော့ဒီ7ချိန်9ထိပ်စီးကနေပြီးတော့1 2 3 4နှစ်မြောက်ပေါ့နော်1 2 3 4နှစ်မြောက်အဲ့ဒီထဲမှာ break shot ဆိုတဲ့ကဏ္ဍတစ်ခုပြန်ကြတာပေါ့နော်သူရဲ့ရင်ထဲမှာထိပ်ကြီး3လုံးတစ်ဖြစ်ပြီးမှဒီ9 3 9ခွန်ဒီအဲ့ဒီထဲမှာပြန်ကြကစားတယ်ပေါ့နော်နောက်ပြီးတော့သူက16ချိန်မှာ9ခါတိုင်းနဲ့သူ break 9ပေါ့နော်စီနီယာတော့မှာ9ခါတိုင်းနဲ့ break 9ထွက်တယ်9ခါတိုင်းနဲ့ break 9ထွက်တယ်အဲ့လိုထွက်ပြီးတာနဲ့သူကသူ့ရဲ့နောက်တစ်နှစ်ပေါ့နော်တစ်ခါတည်းပဲသွားလိုက်မယ်သူ့ရဲ့နောက်တစ်နှစ်ကျွန်တော်တို့7ချိန်မှာပဲ9ထိပ်စီးရဲ့ပါဝါ4ဘိတ်လို့လမ်းပို့တယ်9ထိပ်စီးရဲ့ပါဝါ4အပိတ်လို့လမ်းပို့တယ်4ဘိတ်လို့ပို့ပြီးတာနဲ့သူ့ရဲ့နောက်တစ်နှစ်မှာသူကပြန်ကြလို့စကြရင်3ထိပ်စီးနဲ့ပြန်ကြတယ်နောက်ဘိတ်3လုံး3နဲ့ပေါ့နော်နောက်ဘိတ်3လုံး4 3 6နဲ့နောက်ဘိတ်3လုံး3နဲ့3ထိပ်စီးနဲ့3ထိပ်စီနောက်ဘိတ်3လုံး3နဲ့ပြန်ကြဆိုပြီးတော့ဒီခွန်36ကို3ခွန်6လို့ကြားတယ်အဲ့လိုကြားတာနဲ့သူ့ရဲ့နောက်တစ်နှစ်မှာ3ရက်နက်ခတ်9ခါလို့စကြခဲ့ရင်အခွနဲ့ပဲကြားတယ်ဟုတ်ပြီနော်အခွနဲ့ပဲကြားတယ်ပေါက်ချင်ပါလေဟုတ်ကဲ့ပါလို့ပေါက်ချင်ကြတာပါပဲနော်ချဲရတော့ကျွန်တော်တို့လည်းပေါက်ချင်လို့တွတ်နေတာပေါက်ချင်ထိုးနေတာပဲကန်လဲလိုရတာပေါ့လေအဲ့တော့ဒီမှာ9ခါလို့စကြရင်အခွနဲ့ပဲကြားတယ်အဲ့တော့ဒီကောင်ကတော့အခွလေးတွေပဲပြချင်တာဖြစ်တဲ့အတွက်ဒီလောက်ပဲပေါ့နော်ဖရင်ကတော့အဲ့တော့ဒီမှာလဲသူက22ချိန်23ချိန်24ချိန်မှာ959လို့ထောင်တယ်သူရဲ့ဘယ်ဘက်မှာလဲတစ်ပရိတ်ထောက်တယ်သူရဲ့နောက်တစ်နှစ်နှစ်စမှာလဲသူခွန်ထိပ်စီးရိုက်တယ်နောက်ပြီးတော့7ချိန်မှာ9ထိပ်လို့ရိုက်တယ်အဲ့တော့သူကနေပြီးတော့1 2 3 4နှစ်မြောက်ပေါ့နော်4နှစ်မြောက်မှာသူ6ပရိတ်ဆိုပြီးတော့ဒီမှာကျွန်တော်တို့411ဆိုတဲ့ကဏ္ဍတစ်ခုပေါ့နော်သူရဲ့ရင်ဆိုင်မှာလဲထိပ်ကြီး3လုံး1လို့ဖြစ်ပြီးမှဒီ411ဒီအဲ့ဒီထဲမှာပြန်ကြကစားခဲ့တယ်ပြန်ကြကစားခဲ့ပြီးတော့သူက16ချိန်မှာပထမက9ခါဒီမှာ6ခါနဲ့ပရိတ်9ရိုက်တယ်ပေါ့နော်6ခါနဲ့ပရိတ်9ရိုက်ပြီးတော့သူရဲ့နောက်တစ်နှစ်ကျွန်တော်တို့တက်လိုက်တော့7ချိန်မှာပဲဒီ9ထိပ်ရဲ့ပါဝါ4ဘိတ်လို့လန့်ပို့တယ်4ဘိတ်ပေါ့နော်9ပါဝါ4ဘိတ်လို့ပို့တယ်ပို့ပြီးတာနဲ့သူ့ရဲ့နောက်တစ်နှစ်ပြန်ကြလို့စကြရင်3ထိပ်စီးနဲ့ပြန်ကြကြတယ်နောက်ဘိတ်3လုံး6ခွန်3ညနဲ့နောက်ဘိတ်3လုံး3နဲ့3ထိပ်စီးနဲ့ပြန်ကြလို့ကြာအဲ့လိုကြာပြီးတာနဲ့သူ့ရဲ့နောက်တစ်နှစ်မှာသူက2012မှာ9ခါလို့သူစကြရင်အခွနဲ့ကြာတယ်3ည5 3ညနော်9ခါလို့ကြာကြရင်အခွနဲ့ပဲသူကြာတယ်9ခါနဲ့အခွပေါ့ဒီမှာလဲ9ခါနဲ့353ပေါ့နော်ဒီမှာဆိုရင်3ည5 3ညဟုတ်ပြီနော်ဟုတ်ပြီဒါဆိုတတိယကကျွန်တော်တို့သွားတာပေါ့ဒီနေ့ထဲမှာဒါမှကြာလေးတဲ့ခါလိုင်းကိုဖမ်းကြည့်တာပေါ့နော်အဲ့တော့ဒီမှာလဲသူက22ချိန်မှာ9ထိပ်23ချိန်မှာ9ထိပ်24ချိန်မှာ9ထိပ်သူ့ရဲ့ရင်ဆိုင်မှာလဲတစ်ပရိတ်လို့ထောက်တယ်အဲ့တော့995လို့ထောင်ပြီးတာနဲ့သူ့ရဲ့နောက်တစ်နှစ်နှစ်စမှာခွန်ထိပ်စီးလို့ပဲရိုက်တယ်17ချိန်မှာ9ထိပ်လို့ရိုက်တယ်သူကနေ9ထိပ်ကနေပဲ1 2 3 4နှစ်မြောက်မှာ6ပရိတ်ပေါ့နော်9 3ညခွန်ဆိုတဲ့6ပရိတ်ကိုပြန်ကြကြတယ်ကြောက်ဖို့လဲသူဘေးမှာ696ထိပ်စီး3လုံး1ထည့်ပြီးမှထိ
ထိပ်စီ3လုံးတစ်ထည့်ပြီးမှဒီ9တုံရခွန်ဗရိတ်6ပြီးအဲ့ဒီထဲမှာပြန်ကောင်းကစားတယ်နော်အဲ့တော့အဲ့ဒီထဲမှာလည်း16ချိန်မှာသူကခွန်ခါတိုင်းနဲ့ဗရိတ်9လို့ထွက်တယ်ခွန်ခါတိုင်းနဲ့ဗရိတ်9ပေါ့နော်အဲ့ဗရိတ်9ထွက်ပြီးရတယ်ဗရိတ်9ရဲ့ပါဝါသူ့ရဲ့နောက်တစ်နှစ်ဆက်တဲ့ချိန်မှာ4အပိတ်လို့ပိတ်တယ်9ပါဝါ4ပိတ်ပေါ့နော်4ပိတ်လို့ပိတ်ပြီးရတယ်တဲ့သူ့ရဲ့နောက်တစ်နှစ်မှာပြန်ကြပေါ့နော်963ပြန်ကြမှာသူက3ထိပ်စီးနဲ့ပြန်ကြမနေ့ကပြန်ကြစားကြတော့3ထိပ်စီးနဲ့ပြန်ကြကြတယ်နောက်ပိတ်ထောင်3လုံးက256နဲ့3ဖြစ်တယ်နော်3ထိပ်စီးကြောင်း256နဲ့နောက်ပိတ်ထောင်3လုံး3ဖြစ်တယ်အဲ့လို3ဖြစ်ထားခြင်းတော့3ရဲ့နက်ခက်နောက်တစ်နှစ်မှာ9ခါလို့စကြရင်ကျွန်တော်အခွနဲ့ကြမယ်လို့ဒီ line ကနေလည်းယူဆလာပါတော့အဲ့တော့အခုကတော့ကျွန်တော်73ချိန်အတွက်ပြပေးတာနော်အဲ့တော့အကယ်၍ဒီနေရာမှာကြသည်ဖြစ်စေမကြခဲ့ရင်နောက်ပွဲတွေမှာ9ခါကြရင်အခွလေးကိုထိုးပါပေါ့နော်သို့တော်ပေးလို့6-3-3ပေါက်ခုပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီကောင်ကလည်း9ခါနဲ့အခွပဲနော်ဒီမှာလည်းသူက9ခါနဲ့3-5-3အခွပဲနော်ဒီမှာလည်း3-5-3-5ခါနဲ့အခွပဲဒီမှာလည်းသူက9ခါနဲ့ဒီနေ့ထဲမှာအခွဆိုပြီးတော့ကျွန်တော်ခန်းတာပေါ့နော်အဲ့တော့ဒါနဲ့ဆိုရင်ကျွန်တော်2ဆိုင်မြောက်ပေါ့နော်2ဆိုင်မြောက်အဲ့9ခါတွေကအများကြီးပါ9ခါကြာရင်အခွလိုင်းတွေကတချို့လိုင်းတွေဆိုရင်ကျန်နေတယ်အဲ့တော့3ဆိုင်လောက်တော့ပြမှာပေါ့အနီးကပ်မှာလည်းသူကျွန်တော်တို့ဒါပြန်ကြနဲ့ပတ်သက်လို့ပေါ့နော်ဒီ4ပရိတ်ပြန်ကြ4ပရိတ်ပြန်ကြဒီမှာလည်းသူကဒီမှာ6နဲ့6ပြန်ကြကိုသူ့ပေါ်မှာနောက်ပေါင်း3ခံပြီးမှအောက်တပင်ကျော်မှာ10ခါခံပြီးမှဒီ4ပရိတ်ကိုပြန်ကြကြသွားတာပေါ့နော်66နဲ့2နောက်ပိတ်ပရိတ်4ရဲ့စောင်းမှာပြန်ကြကြတာပေါ့ဗျာအဲ့တော့သူကဒီ10ခါကိုအခြေခံကြည့်နေတာပေါ့နော်အဲ့တော့ဒုတိယကပ်မှာလည်းသူကဒီမှာ4ပရိတ်ပြန်ကြပဲအနီးကပ်လိုင်းပေါ့နော်သူ့ပေါ်မှာလည်းနောက်ပေါင်း3စ3နဲ့သူ့အောက်မှာ10ခါစရိုက်တယ်ပေါ့နော်အဲ့လိုရိုက်ပြီးတာနဲ့သူကဘာလုပ်လဲဆိုတော့ဒီ963ဒီပြန်ကြတာပေါ့နော်ဒီမှာ2နောက်ပိတ်ပရိတ်4ရဲ့စောင်းပဲပေါ့အဲ့တော့ဒီမှာဆိုလဲသူကနောက်ပေါင်း3ကိုကျွန်တော်ဒီမှာရိုက်တယ်ပရိတ်လေး3ခွန်ကိုပြန်ကြဒီမှာရိုက်တယ်ပေါ့နော်အဲ့တော့လဲသူ့ပေါ်မှာနောက်ပေါင်း3ပရိတ်လေးဒီမှာ10ခါလို့စထည့်တာပေါ့ဗျာအဲ့လိုရိုက်ပြီးမှဒီမှာကျွန်တော်တို့ခွန်3ကိုပြန်ကြဆိုပြီးတော့သူရိုက်သွားတာပေါ့နော်အဲ့တော့ဒီက10ထိပ်စီး3ချက်ဒီမှာလဲတည်ထားတာပေါ့နော်အနည်းကဆိုတော့10ထိပ်စီး3ချက်ဒီတည်ထားတဲ့အတွက်ဒီမှာလဲသူကဒီ3လုံး10ဆိုပြီးတော့ပြန်ထည့်နေတယ်9-3-3ပေါ့နော်3လုံးပေါင်းချင်း10ဒီမှာလဲ2-4-2နဲ့3လုံးပေါင်းချင်း10လို့ထည့်နေတယ်2-4-2နဲ့10ပေါ့နော်အဲ့တော့ဒီမှာလဲ4-9-5မှာ10ဖြစ်မှာအဲ့တော့9ခါပဲပေါ့နော်9ခါပဲဒီနေရာနေဆိုတော့ကနန်းတစ်ခွက်တော့ထွက်တယ်ဗျဘယ်လိုထွက်လဲဆိုတော့ तू ကဒီ9-3-3-8ကို8ရဲ့နက်က1ဆိုပြီးတော့ဒီမှာဖြစ်တာပေါ့နော်9-3-6-1လို့ဖြစ်တယ်အဲ့တော့ဒီမှာ6နောက်ပိတ်3-6တွဲရမယ်ဗျကျွန်တော်တို့အခွာကြိုက်တာဆိုတော့ထိပ်စီးကတော့ဖမ်းနေကြမလို့တော့နော်3ထိပ်စီးပုံလေးတော့မယူနော်အဲ့တော့ဒီမှာ2-4-2ဆိုတာလဲ3လုံးပေါင်းချင်းကကျွန်တော်တို့8ပဲအဲ့8ရဲ့နက်ကကို3-4-4နဲ့လဲတစ်တာပဲနော်အဲ့တော့ဒီမှာလဲ4-9-5နဲ့8ခဲ့ရင်ဒီ3လုံးကိုလဲကျွန်တော်တို့ကပြန်ပြီးတော့တစ်ဖြစ်အောင်1-9ရှိတဲ့အတွက်1နောက်ပိတ်ပေါ့ဗျာဟုတ်ပြီနော်အဲ့တော့9-1တွဲရတာပဲအဲ့တော့9-1တွဲရတာဆိုရင်ကျွန်တော်တို့ကဘာထိုးမလဲဆို1-5-1ဆိုတဲ့တက္ကနန်းတစ်ခွက်တော့မစိုးဘူးပေါ့နော်အဲ့1-5-1ကလည်းမွေးသီး site ရှိတယ်ဒါလည်းကျွန်တော်ဆရာရဲ့ line ပဲဒီကောင်တော့ကျွန်တော်အလွတ်ဆိုတော့ဖလိန်တော့ကျွန်တော်ရေးကြည့်အောင်မယ်နော်24ချိန်မှာ3ထိပ်စီး1နောက်ပိတ်ဘူးပြိတ်ပေါ့နော်ထိပ်စီး3လုံး9000ပေါ့9000ပြီးတာနဲ့သူကနေပြီးတော့ကျွန်တော်တို့ဘယ်နှစ်လောက်ရောက်မလဲဆိုရေးကြည့်လိုက်အောင်နော်1 2 3 4 5 6 9နှစ်1 2 3 4 5 1 2 3 4 5 6 9နှစ်မြောက်ပေါ့နော်9နှစ်မြောက်မှာသူတစ်ထိပ်စီးလို့သူစကြရင်ဒီမှာထိပ်စီး3လုံးထိပ်စီးနှလုံး4ခံပြီးမှဒီတစ်ထိပ်စီးကိုကြာတာပေါ့နော်အဲ့လိုကြာပြီးတော့သူ့ရဲ့အဲ့တစ်ထိပ်စီးကလည်းအဲ့ညထဲမှာတစ်ချိန်ပဲနော်နောက်ထပ်လည်းမရှိဘူးပေါ့ဗျအပေါ်မှာလည်းမရှိဘူးနော်80ပြက်မှာဒါကျွန်တော်လိုရင်းပေါ့ဗျဖရင်ကတော့ဘေးမှာရှိတယ်နော်အဲ့တော့သူ့ရဲ့နောက်တစ်နှစ်မှာသူက1.5ပတ်လေမွေးသီးလိုက်ထွက်တယ်1.5ပတ်လေပေါ့နော်အဲ့တော့1.5ထိုးရတဲ့နေရာမှာထိုးရရှိအောင်ပြပေးတာနော်အဲ့တော့ကျွန်တော်ကကျန်တဲ့ဟာတွေကိုကြော်လိုက်တယ်ဒီမှာလဲသူက4ထိပ်စီး1နောက်ပိတ်4-5-1ဘူးပရိတ်လို့ဘူးလေးပရိတ်လို့ပဲရိုက်တာပေါ့နော်4-6-9နဲ့ထိပ်စီး3လုံးလဲ9ထိုင်ထောင်တာပဲသူကနေပြီးတော့1 2 3 4 5 6 9နှစ်မြောက်ပေါ့နော်9နှစ်မြောက်မှာသူကဒီမှာ1ထိပ်စီးလို့ရိုက်ရင်နှလုံးပေါင်း4ရဲ့အောက်မှာထိပ်စီး3လုံး9လို့ဖြစ်ပြီးမှ1ထိပ်စီးရိုက်တာပေါ့နော်ပြီးတော့မှတော့1ထိပ်စီးလုံးဝမရှိဘူးပေါ့ဗျာအဲ့တော့ဒီမှာလဲသူက1ထိပ်စီးချိန်မဲ့ရိုက်ပြီးတာနဲ့သူ့ရဲ့နောက်တစ်နှစ်မှာသူကအဲ့1.5ပတ်လဲဆိုတော့ငွေကနန်းဒီမှာထွက်တာပဲနော်1.5-1ပေါ့ဗျာဒါထိုးရရှိအောင်လုပ်ပြပြီးတော့ပေါ့နော်အဲ့တော့ဒီမှာလဲသူက3-4-5ပေါ့နော်ဒီမှာ9ထိပ်စီး1နောက်ပိတ်ဘူးပိတ်ထိပ်စီး3လုံး9ထည့်ပေါ့နော်ထိပ်စီး3လုံး9ထည့်ထည့်ပြီးတာနဲ့ဒီ9-4ပြဘူးပိတ်ကနေပြီးတော့1 2 3 4 5 6 9နှစ်မြောက်မှာဒီမှာ1ထိပ်စီးဒီမှာရိုက်တာပဲရိုက်တော့လဲသူက6-8နှလုံးပေါင်း4ရဲ့အောက်မှာ1ထိပ်စီးတစ်ချိန်ပဲရိုက်ခဲ့တာပေါ့နော်အဲ့တော့ထိပ်စီး3လုံးပေါင်းချင်း1နဲ့ပေါင်းရင်9ဖြစ်တာပေါ့နော်အဲ့9ဖြစ်ပြီးတော့ဒီ1ဒီနောက်တစ်နှစ်မှာ1-5-1မွေးကနန်းဆိုတာဒါသဘာဝကျတယ်ပေါ့ဗျာဘာလို့လဲဆိုတော့1နောက်ပိတ်ဘူးပိတ်ကို1အပါ1ဘူးနဲ့ဘူးပိတ်ရဲ့နက်ခတ်ခွန်ပိတ်ဆိုတော့ဒါ1-5-1ဆိုတာသဘာဝတော့သူစိုက်ရတော့ကျတာပေါ့သူပေးခဲ့ပေါ့နော်ဒီမှာလဲ361အဲ361ဘူးပရိတ်ကြောင့်ဒီမှာကျွန်တော်တို့ဒီမှာ1.5ဆိုပြီးတော့ဒါဘေးနေမှာလဲ1ထိပ်သီးတစ်ချိန်ပဲရိုက်ပြီးတော့ထိပ်သီး3လုံး5ကြောင့်
ဒီမှာတင်ကားအပြီးစင်းပေါ့နော်တင်နှလုံးဘူးနဲ့တင်ကားဆိုပြီးတော့လာထွက်တယ်လို့ယူဆတာပေါ့ဗျတစ်ထိပ်စီကတော့ပါတာပေါ့နော်ပုံတွေပဲဒီမှာလည်းတင်ကားတစ်ဒီမှာဆိုရင်လည်းတင်ကားတစ်ပဲကျွန်တော်တို့ကြိုက်တာပေါ့ဗျအဲ့တော့ဒါကကနန်းငါးခါနဲ့အခွာတွေကမှဒါတစ်ခွက်ကိုလောလောဆယ်ရွေးကြည့်တာပေါ့နော်အဲ့တော့နောက်ထပ်ငါးခါကျွန်တော်တို့ဆက်ရွေးမယ်ဆက်ရှာမယ်ပေါ့နော်ဆက်ပြပေးမယ်သုံးထိပ်စီတစ်ပရိတ်သုံးထိပ်စီတစ်ပရိတ်ကထိုးထားနီးလာပြီနီးလာပြီတစ်ပရိတ်ကြောက်ရနီးလာပြီခုကပျောက်နေတာ1 6ပရိတ်လောလောဆယ်ပျောက်မှာနော်2ပရိတ်လည်းပျောက်တယ်1 2 6ပရိတ်လောလောဆယ်ပျောက်တယ်ပေါ့နော်အဲ့တော့10ပရိတ်9ပရိတ်3 9ပရိတ်9ပရိတ်5ပရိတ်လည်းပျောက်လေပရိတ်4မျိုးလောလောဆယ်ပျောက်သေးတယ်နော်ဒါလည်းကျွန်တော်ဆရာရဲ့ site ပဲအဲ့တော့ဒီ site လေးပြီးရင်တော့ကျွန်တော်လည်းဆင်းမယ်ပေါ့နော်ဒီ frame ထဲမှာတော့အခွကိုဖမ်းထားတာပေါ့ဗျာအဲ့တော့ဒီကောင်လေးကတော့ဖြည်းဖြည်းချင်းသွားတယ်ပေါ့နော်နှစ်ဦးတစ်ချိန်မှာ4ထိပ်နှစ်ချိန်မှာ4ပါဝါ9ထိပ်နှစ်ချိန်မှာ2ခါ3ချိန်မှာ3ညာခါဒါလည်းကျွန်တော်ဆရာရဲ့မူရင်း frame နော်353ကလည်း line ရှိတယ်လေကျွန်တော်မွေးကန်းပြောဘူးလေ3ထိပ်စီနောက်3ထိပ်စီနဲ့ဆိုရင်ဒါ353မွေးလို့လည်းပြောဘူးလေနော်အဲ့တော့353ထိုးလို့လည်းရတယ်ဒီချိန်မှာအဲ့တော့အဲ့ဒါလေးလည်းနောက်ပြီးမှပြန်ရှင်းတာပေါ့လေအဲ့တော့မေ့သွားရင်လည်းပြန်မှတ်ပေါ့နော်အဲ့တော့ဒီ site လေးအရင်ပြလိုက်အောင်မယ်4ထိပ်နှစ်ဦးတစ်ချိန်မှာ4ထိပ်4ပါဝါ9ထိပ်နှစ်ချိန်မှာ2ခါ3ချိန်မှာ3ညာခါပေါ့နော်အဲ့ဒီထဲသူ18ချိန်မှာဘူကြီးပရိတ်ရိုက်ပြီးတာနဲ့သူ့ရဲ့တပင်ကျော်မှာ3ညာအပိတ်ဒီ3ညာအပိတ်3ညာနောက်ပိတ်ဒီ3ညာနောက်ပိတ်ပေါ့နော်သူ့အပေါ်မှာနောက်ပေါင်းရှေ့ခံပြီးတော့သူ့စောင်းက9ထိပ်စီးနဲ့ကနန်းဒီဒါရေးလိုက်မယ်နော်မွေးကနန်းထွက်တဲ့ဟာကို1 2 3 4 5 6နှစ်မြောက်မှာသူ9ခါနဲ့ပဲသူမွေးကနန်းလိုက်ထွက်တာပေါ့နော်9ထိပ်ဒီ9ခါ3ညာခါဒီ3ညာထိပ်နဲ့ပေါ့နော်အဲ့တော့9နောက်ပိတ်က9နောက်ပိတ်နဲ့3ညာ9ခွန်းဆိုပြီးတော့1 2 3 4 5 6နှစ်မြောက်မှာလိုက်ထွက်တာပေါ့နော်အဲ့လိုထွက်တာနဲ့သူ့အောက်မှာသူကရှေပေါင်း3နဲ့တစ်နှစ်ကျော်ကနန်းအောင်ခဲ့တာပေါ့နော်ဒီ line နေမှာဟုတ်ပြီအဲ့တော့သူက18ချိန်မှာဘူကြီးပရိတ်ရိုက်ပြီးတာနဲ့တဲ့သူ့ရဲ့အောက်20ချိန်မှာ6ထိပ်တဲ့နောက်ပိတ်3လုံး6လို့ရိုက်တယ်ရိုက်ပြီးတာနဲ့သူကသူ့ရဲ့နောက်တစ်နှစ်မှာဘာတွေလုပ်လဲဆိုတော့10ပရိတ်ပေါ့နော်10ပရိတ်တစ်ခုရိုက်တယ်10ပရိတ်လို့ရိုက်တာနဲ့သူ့အောက်မှာ10ထိပ်စီးပဲဖြစ်ရမယ်ဒီ3လုံးကလည်း3လုံးပေါင်းချင်း1လို့လည်းခံရမယ်ပေါ့နော်10ပရိတ်မှာထိပ်စီးအပေါ်ကရှည်တွဲနဲ့ထိပ်စီးနဲ့ကို1လို့ခံပြီးမှသူက10ထိပ်စီးလို့ရိုက်တယ်အဲ့လို10ထိပ်စီးလို့ရိုက်ပြီးတာနဲ့ဒီ10ပရိတ်ရဲ့ရင်ဆိုင်ကဒီ834ဒီအဲ့ညက်ထဲမှာပြန်ကောင်းကစားတယ်ဟုတ်ပြီနော်ပြန်ကောင်းကစားတယ်နောက်ပြီးတော့အကျဉ်းရည်သူနဲ့ဒီဂူပရိတ်ရဲ့တစ်နှစ်ကျော်မှာရှေ့ဘူးနဲ့နက်ခတ်အပီးစင်းဆိုပြီးတော့ဒီမှာလည်းကျွန်တော်တို့အောင်ခဲ့ဘူးတယ်ပေါ့နော်အဲ့တော့ဒီမှာနက်ခတ်အပီးစင်းကိုရှေ့ဘူးနဲ့ရိုက်တယ်အဲ့ဒါပြီးတော့ねသူ့အောင်မှာကျွန်တော်တို့ကဒီ834လေးပြန်ရပြီးအဲ့ဒီထဲမှာကြာတာနဲ့သူ့ရဲ့ဘေးတက်တဲ့မှာ9ခါ9ခါ4ခါ994ဆိုပြီးတော့ပုံစံလူချိုးတယ်ပေါ့နော်994လို့ချိုးပြီးတာနဲ့သူကအဲ့ညက်ထဲမှာသူ့ရဲ့အောက်ကဗရိန်9ပုံတွေကို9အပိတ်နဲ့ဗရိန်9ကိုဒီမှာ9အပိတ်ဒီ9အပိတ်လို့ရွှေ့တာပေါ့ဗျာဟုတ်ပြီနော်9အပိတ်ဒီ9အပိတ်လို့ရွှေ့တယ်အဲ့လိုရွှေ့တဲ့နှစ်ထဲမှာသူကလာမယ်နော်အဲ့တော့အဲ့မှာတစ်ဖြတ်ဖြတ်ထားခဲ့မယ်ဒီ994လို့ချိုးပြီးတာနဲ့ပေါ့နော်ဗရိန်9ထွက်တယ်ဗရိန်9ဒီ9ပိတ်ဒီ9ပိတ်နောက်တစ်နှစ်ကိုကူးတယ်ပေါ့ဗျာဇောင်းတက်တယ်ပေါ့နော်အဲ့မှာတစ်ဖြတ်ဖြတ်ထားခဲ့မယ်ဒါပထမတစ်ကက်နော်အဲ့ဒါဆိုဒုတိယကက်ဒီမှာနှစ်ဦးတစ်ချိန်မှာ3ထိပ်နှစ်ချိန်မှာ3ပါဝါ8ထိပ်နှစ်ချိန်မှာ2ခါ3ချိန်မှာ3ညာခါ18ချိန်မှာဘူကြီးပရိတ်ပေါ့နော်သူရဲ့ဇောင်းတစ်ပင်ကျော်မှာ3ညာအပိတ်ဒီ3ညာအပိတ်16နဲ့19မှာ3ညာအပိတ်တူတာပေါ့နော်အဲ့တော့သူကနေပြီးတော့ဒီပင်သူ့အပေါ်မှာနောက်ပေါင်း8ရိုက်သူ့ရဲ့ဇောင်းက9ထိပ်စီးနဲ့ကနန်းဒီ1 2 3 4 5 6နှစ်မြောက်မှာပေါ့နော်သူဒီမှာ9ခါနဲ့မွေးကနန်းလိုက်အောင်အဲ့တော့ဒီက9ခါဒီ9ထိပ်ဒီခွန်းနောက်ပိတ်ဒီခွန်းနောက်ပိတ်နေပဲ9 5ခွန်းဆိုပြီးတော့ဒီမွေးဒီအောင်တာပေါ့နော်အဲ့တော့အဲ့လိုအောင်တော့တဲ့ဒီ18ချိန်ဘူကြီးပရိတ်ကိုပြန်သွားပေါ့နော်အော် sorry သူ့အောင်မှာရှေပေါင်း3နဲ့တစ်နှစ်ကျော်ကနန်းဆိုပြီးတော့ဒီမှာရိုက်တာပဲနော်9ခါနဲ့မွေးကနန်းအောင်ပြီးတာနဲ့သူ့အောင်မှာရှေပေါင်း3နဲ့တစ်နှစ်ကျော်ကနန်းကိုလာထွက်တာပဲနော်အဲ့တော့18ချိန်ဘူကြီးပရိတ်တဲ့သူ့အောင်မှာ20ချိန်မှာ6ထိပ်နောက်ပိတ်3လုံး6လို့ရိုက်တယ်ရိုက်ပြီးတာနဲ့သူ့ရဲ့နောက်တစ်နှစ်မှာသူကဒီမှာ1 3 4ဗရိတ်8ပေါ့နော်ဗရိတ်8ကိုမှဒီကရှေပေါင်း30နဲ့တစ်ထိပ်နဲ့ကိုတစ်ဖြစ်ပြီးမှဗရိတ်8ဒီ8ထိပ်လို့ရိုက်တယ်ရိုက်ပြီးတာနဲ့သူ့ရဲ့ရင်ဆိုင်က344ဆိုတဲ့ကနန်းကအဲ့ညထဲမှာပြန်ကောင်းကစားတယ်ဟုတ်ပြီနော်သူ့ရဲ့8ပရိတ်ရဲ့ရင်ဆိုင်က344ကိုပြန်ကောင်းကစားတယ်အဲ့လိုပြန်ကောင်းကစားတာနဲ့သူ့ရဲ့ရင်ဆိုင်မှာ9ခါ9ခါ4ပိတ်954 round ပဲထည့်တယ်4ပိတ်ကပုံသေးပေါ့နော်954လို့ပဲဖြစ်တယ်အဲ့လိုဖြစ်ပြီးတာနဲ့သူ့အောင်မှာဗရိတ်9ပုံသေးအဲ့ဗရိတ်9ကိုမှဒီ4အပိတ်ဒီ4အပိတ်လို့တက်တယ်အဲ့တော့ဒီမှာတစ်ဖြတ်ဖြတ်ထားခဲ့မယ်နော်ဒါဆိုရင်ကျွန်တော်ဒီမှာတတိယကက်20နှစ်ဦးတစ်ချိန်မှာခွန်ထိပ်နှစ်ချိန်မှာ2ထိပ်ခွန်ပါဝါ2ထိပ်ပေါ့နော်နှစ်ပိတ်နဲ့ဗရိတ်9ထိုးအောင်မလားတဲ့နှစ်ပိတ်နဲ့ဗရိတ်9ကကြရင်တော့ထိုးရရနော်အဲ့တော့ဗရိတ်9ကဒီပွဲမှာကြမယ်ဆိုလဲကြလို့ရတာပဲဗရိတ်9ဖမ်းမယ်ဆိုရင်ဖမ်းလို့ရတယ်နော်အဲ့တော့နောက်ညလိုက်မှာနောက်ထွက်ခံဒီမှာပဲဖြစ်ဖြစ်ကျွန်တော်တက်ခဲ့ပါအောင်မယ်လောလောဆယ်တော့အာယုံများတော့မှာဆိုလို့ပေါ့နော်ဒီ9ခါလိုင်းကိုပဲရင်ပြလိုက်အောင်မယ်အဲ့တော့ခွန်ထိပ်ခွန်ပါဝါ2ထိပ်2ချိန်မှာ2ခါ3ချိန်မှာ3ညာခါပေါ့နော်အဲ့တော့18ချိန်မှာဘူကြီးပရိတ်အဲ့ဘူကြီးပရိတ်ရိုက်ပြီးတာနဲ့သူ့ရဲ့ဇောင်းတစ်ပင်ကျော်မှာ3ညာနောက်ပိတ်3ညာနောက်ပိတ်လို့ဖြစ်တယ်ပေါ့နော်
656ထိုးနေပါတယ်ရှင်တဲ့တောင်စလက်နီနီဟုတ်ကဲ့အဲ့ဒါလည်းငွေကနန်းကျွန်တော်ပြောပြပါတယ်ဗျအဲ့တော့အဲ့656လည်းထိုးတင်ပါတယ်ဗောနော်အဲ့တော့ဒီမှာလည်းသူက3ညနောက်ပိတ်ဒီ3ညနောက်ပိတ်အဲ့တော့သူ့ပေါ်မှာနောက်ပေါင်း8နောက်ပေါင်း8ရဲ့ဇောင်းက9ထိပ်စီးနဲ့ထွက်ထားတဲ့ကနန်းက9ခါနဲ့ငွေကနန်းထွက်မှာဆိုပြီးတော့ကျွန်တော်ပြခဲ့တာဗောနော်အဲ့တော့ဒီကနေပြီး1 2 3 4 5 6 6နှစ်မြောက်ဗောနော်ဒီကနေရေးကြည့်မယ်ဆို1 2 3 4 5 6နှစ်မြောက်နှစ်ဥမှာပဲတင်နေချင်းအောင်ဗောဒါအဲ့တော့9ခါဗောနော်9ခါနဲ့အဲ့1ခါဒီသူက1ထိပ်ဗောအဲ့တော့9ပိတ်ဒီ9ပိတ်နဲ့တင်9 9ဆိုပြီးတော့မွေးဒီတင်နေချင်းအောင်ခဲ့တာဗောနော်အဲ့တော့အဲ့တော့သူ့အောင်မှာလည်းသူကရှေးပေါင်း3နဲ့ကနန်းဒီတစ်နှစ်ကျော်ကနန်းဆိုတော့ဒါ383မှာကျွန်တော်ပါလေးပဲရခဲ့ပြီလေဗောနော်အဲ့တော့338ရှေးပေါင်း3နဲ့ဗောအဲ့လိုထွက်တာနဲ့တဲ့သူက18ချိန်ပူကြီးပရိရိုက်တယ်20နဲ့တစ်ချိန်မှာ6ထိပ်စီနောက်ပိတ်3လုံး6ပုံတွေရိုက်တယ်အဲ့တော့သူ့ရဲ့နောက်တစ်တင်မှာလည်းဗရိတ်8 9ခွန်းနဲ့မှာဗရိတ်8ရိုက်တယ်ရှေးပေါင်း2နဲ့9ထိပ်စီနဲ့တစ်ဖြစ်ပြီးမှတစ်ရနက်က8ထိပ်စီလို့လည်းရိုက်တယ်ဗရိတ်8ပုံတွေဗောနော်အဲ့တော့900ချီနေမြင်ပြီလားကြက်ရင်ထိုးလို့ရပါတယ်ဗျာနော်အဲ့တော့သူ့ရဲ့ရင်ဆိုင်မှာထွက်ထားတဲ့ဒီ196ဒီအဲ့ဒီထဲမှာပြန်ကောင်းကစားတယ်အဲ့ပြန်ကောင်းကစားတာနဲ့သူ့ရဲ့ဘေးမှာသူက4ဘိတ်ကပုံတွေ954ဆိုပြီးတော့ကျွန်တော်တို့ဒီမှာ9ခါ9ခါ4ဘိတ်ဆိုပြီးတော့ရိုက်တာဗောနော်အဲ့တော့2ဘိတ်မှာကျွန်တော်တို့ကခွ3မပြောက်ဘူးဆိုပြီးတော့ဖမ်းကြတော့အဲ့မှာ944ဆိုတော့ပါတာဗော4ဘိတ်ရတာဆို944 94အခွလေးထိုးတာဗောနော်အဲ့တော့မှတ်ရတာကိုပြောပြတာပါအဲ့တော့954ဆိုလဲနောက်ဘိတ်3လုံး954ချိုးတယ်ချိုးပြီးတော့လည်းသူ့အောင်မှာဒါဆက်လိုက်ရင်ဗရိတ်9ပဲနော်ဗရိတ်9 9ခွန်9ဗရိတ်9အဲ့9ဘိတ်ဒီ9ဘိတ်ဒီမှာတက်ထားတယ်9အဘိတ်ဒီ9ဘိတ်တက်ထားတယ်နော်အဲ့ဒီကျွန်တော်တို့ဖြတ်ထားခဲ့တာဆိုအဲ့ရနေပဲပြန်စမယ်နော်ပထမကတ်ကို994လို့ချိုးတယ်ဗရိတ်9 9ဘိတ်နဲ့ဗရိတ်9ဒီမှာ9အဘိတ်တက်တယ်အဲ့တော့အဲ့နှစ်ထဲမှာသူဘာတွေလုပ်ပြီးလဲဆိုတော့ဒီမှာ5ချိန်6ချိန်9ချိန်မှာ865ဆိုပြီးတော့ဇောင်းပြေးတယ်ပေါ့နော်865ဆိုပြီးတော့ဇောင်းပြေးတယ်865လို့ဇောင်းပြေးတာနဲ့အဲ့နှစ်ထဲမှာသူက865ဒီ9ပေါ့ဗျာအဲ့9မလို့အဲ့နှစ်ထဲမှာပထမဆုံး9ခါလို့ကြာရင်တပင်ကျော်ပြန်ညကြတယ်ခွန်68ကို6ခွန်8လို့ပြန်ညကြတယ်အဲ့တော့9ခါရိုက်ဖို့လဲသူ့ပဲဘေးမှာ1ခါနဲ့ခါ3လုံး3ဆိုပြီးတော့ခံပြီးမှဒီ1ကိုတွဲပြီးမှသူ့အပေါ်ကတပင်ကျော်ကနန်းကိုပြန်ညကြတယ်ပေါ့နော်တပင်ကျော်ကနန်းကိုပြန်ညကြတယ်အဲ့လိုကြာပြီးတာနဲ့သူ့ရဲ့နောက်တစ်နှစ်မှာတဲ့သူက9ထိပ်စီးလို့စထွက်ရင်တဲ့သူက93ခွာတယ်နော်9ထိပ်စီးလို့စထွက်ရင်93ခွာတယ်9ခါကိုလည်းသူက9ခါနဲ့9ခါလို့စရရင်ခါ3လုံးတင်တယ်9ခါကိုစရိုက်တာပဲနော်ဒီမှာနှစ်ဦးမှာပဲ9ခါရိုက်တယ်ခါ3လုံးတင်တယ်9ခါရိုက်တယ်အဲ့9ခါနဲ့ဗရိတ်3ကလည်းသူ့ရဲ့ဘေးနဲ့နှစ်ဘိတ်ကဗရိတ်3ကို9ခါစရိုက်တဲ့အချိန်မှာဗရိတ်3နဲ့ရိုက်တာပေါ့နော်အဲ့တော့ဒီကောင်လေးကတော့ဒီ9ခါပြတဲ့အကြောင်းရင်းကသူ့ရဲ့အောက်တပွဲကျော်က4ခွန်8ဒီတနေ့2နှစ်ကျော်မှာသူငွေဒီခွန်8လေးထွက်နေလို့ဒါပြကျင်တာပေါ့နော်အဲ့တော့ဒီမှာ9ခါလို့စရရင်9 5ခွန်ခါ3လုံးတစ်ဖြစ်တယ်သူ့ရဲ့အောက်တပင်ကျော်ကဒီ4 8ခွန်ဒီတနေ့2နှစ်ကျော်မှာဒီငွေဒီသူလိုက်ထွက်တယ်ပေါ့နော်ခွန်8လေးအဲ့တော့ကျွန်တော်တို့ပြကျင်တာ9ခါပထမဆုံး9ခါကြတယ်သူ့ရဲ့ရင်ဆိုင်မှာတစ်ခါခံတယ်ခါ3လုံး3ဖြစ်တယ်အဲ့9ခါရဲ့တပင်ကျော်ကကနန်းပြန်ကြတယ်အဲ့တော့သူ့ရဲ့နောက်တစ်နေ့မှာ9ထိပ်စီးလို့စကြရင်93ခွာတယ်ဟုတ်ပြီနော်အဲ့မှာတစ်ဖြတ်ဖြတ်ထားခဲ့တာဆိုတော့အဲ့မှာကျွန်တော်တို့တစ်ဖြတ်ဒုတိယကတ်ကိုသွားလိုက်အောင်ဒုတိယကတ်မှာလည်းသူကဒီမှာ10ပရိရဲ့ဘေးက344ဒီပြန်ကြသူ့ရဲ့ရင်ဆိုင်မှာ954ဆိုပြီးတော့9ခါ9ခါ4ဘိတ်ရိုက်တယ်သူ့အောင်မှာပရိ9ပုံဒီ4အဘိတ်ဒီ4အဘိတ်လို့တက်တယ်အဲ့လိုတက်တဲ့နေ့ထဲမှာပဲသူက9ချိန်6ချိန်9ချိန်မှာ8 56ပေါ့နော်658ဆိုပြီးတော့ဇောင်းပြေးတယ်အဲ့လိုဇောင်းပြေးတာနဲ့အဲ့နေ့ထဲမှာသူကပထမဆုံး9ခါလို့ကြာရင်သူ့ရဲ့ဘေးတဲ့မှာတစ်ခါခံပြီးတော့1 3ညနဲ့ခါ3လုံး3လို့ပဲဖြစ်တယ်ဖြစ်ပြီးတာနဲ့ဒီ3ခွန်ခွန်ဒီ3ခွန်ခွန်တပင်ကျော်ပြန်ရအောင်တာပေါ့နော်အဲ့တော့သူက3ခွန်ခွန်3ခွန်ခွန်ပြန်ရကြတယ်အဲ့တော့သူ့ရဲ့နောက်တစ်နှစ်မှာသူက9ထိပ်စီးလို့စကြရင်ဒီမှာ93ခွာတယ်နော်93ခွာတယ်အဲ့တော့အဲ့နှစ်ထဲမှာလည်းပထမဆုံး9ခါလို့ကြာရင်8 9လေးနဲ့ပေါ့နော်8 4 9နဲ့ခါ3လုံး1နဲ့9ခါကိုဝင်တာအဲ့တော့9ခါဝင်ရတဲ့ဗရိတ်ကလည်းသူ့ရဲ့ဘေးနဲ့2ဘိတ်ကဗရိတ်ကိုဝင်တာ9 9 6 3ညဗရိတ်ကိုဒီမှာ3ညဗရိတ်ဝင်တာအဲ့3ညဗရိတ်ကလည်း4ချိန်ပဲရှိတာနော်ဒီမှာ1ချိန်ဒီမှာ1ချိန်ဒီမှာ2ချိန်4ချိန်ပဲနောက်ထပ်3ညဗရိတ်ထပ်မထွက်ဘူးနော်ဒီမှာလည်းသူကပြောဖို့ကြံသွားတာကဒီ2ဘိတ်ကဗရိတ်3ပေါ့ဗျာဒီမှာဗရိတ်3ဒီနောက်တစ်နှစ်မှာ9ခါလို့စရိုက်ဒါနဲ့ဗရိတ်3နဲ့ရိုက်တယ်ခွန်9 5တစ်ဖြစ်ပြီးတော့ဗောနော်အဲ့ဗရိတ်3ဒီမှာ1ချိန်ဒီမှာ1ချိန်2ချိန်ကျွန်တော်ဒီမှာ3ချိန်နောက်ထပ်ဒီမှာ4ချိန်ပြည့်တယ်ဗောနော်4ချိန်ပဲရိုက်တာနောက်ထပ်အပိုးလို့မရှိဘူးမရိုက်တော့ဘူးနော်အဲ့တော့ဒီမှာတစ်ဖြတ်ကျွန်တော်တို့ပြန်ဖြတ်ထားခဲ့မယ်နော်ဟုတ်ပြီဒါဆိုတတိယကက်ဒီ10ပရိရဲ့ဘေးကဒီ96ပြန်ရကြတယ်ဗောနော်သူရဲ့ရင်ဆိုင်မှာလည်း4နောက်ဘိတ်954ပေါ့ဗျာ954ထည့်ပြီဗောနော်သူအောင်မှာ9ပရိ9ကို9ဘိတ်ဒီ9ဘိတ်လို့တက်တယ်အဲ့9ဘိတ်ကို9ဘိတ်လို့တက်တဲ့နေ့ထဲမှာသူက5ချိန်6ချိန်9ချိန်မှာ685လို့ပဲဇောင်းပြေးတာနော်685လို့ပဲဇောင်းပြေးတာနဲ့အဲ့နှစ်ထဲမှာပထမဆုံး9ခါလို့ကြာရင်သူ့ရဲ့ဘေးမှာတစ်ခါခံပြီးမှ1 3လုံးနဲ့ခါ3လုံး3ဖြစ်ပြီးမှ9ခါကိုကြာအဲ့9ခါကြာတာနဲ့သူ့အပေါ်က363ဒီ63တပင်ကျော်ပြန်ရအဲ့လိုင်းမှာအောင်ခဲ့တာဗောနော်အဲ့တော့ညီကိုစီနီယာနေပါလိပေါ့ဗျာထွက်ထားတဲ့အဲ့လိုင်းရထွက်တာဟာတွေကတော့အများကြီးပါနော်အဲ့နှစ်ကဟာတွေအဲ့တော့မြင်လာတဲ့ဟာကိုပဲအဓိကချပြတာနော်အဲ့တော့ကိုတပင်ကျော်ပြန်ရ
သူအောင်သွားတယ်ဗောနော်အောင်သွားတာနဲ့သူ့ရဲ့နောက်တစ်နှစ်မှာ9ထိပ်စီးလို့စကြရင်53နဲ့ခွာတယ်53ခွာတယ်အဲ့တော့အဲ့နှစ်ထဲမှာပဲသူကပထမဆုံး6ခါလို့ဒါပေးခဲ့တဲ့နှစ်ကဗောနော်6ခါလို့စကြရင်ခါ3လုံး1နဲ့သူကြားတယ်3ည2 9ဗောနော်ခါ3လုံး1နဲ့6ခါစကြတယ်အဲ့လိုကြားတဲ့ break 8 9လေး break တစ်ဒီသူ့ရဲ့ဘေးနဲ့နှစ်ပိတ်က2 3ည9 break တစ်ကိုဒီမှာ break တစ်လို့လိုက်ရွှေ့တယ်အဲ့ break တစ်ဒီဒီမှာ1ကြိမ်2ကြိမ်3ကြိမ်ဒီ6 9 6မှာ4ကြိမ်ပြည့်တယ်ဗောနော်အောက်မှာထပ်မထွက်တော့ဟုတ်ပြီနော်အဲ့တော့6ခါလို့စကြရင်9 5နှစ်9နှစ်3ညနဲ့ခါ3လုံး1ဖြစ်ပြီးမှဒါလိုက်ထွက်တာဗောနော်အဲ့တော့6ခါစကြတာတစ်ထည့်ပြီးမှသူ့ရဲ့အောက်တပင်ကျော်ကဒီ3ခွန်လေးဒီ2နှစ်ကျော်မှဒါမွေးသည်သူလိုက်ထွက်တယ်ဘယ်တော့ရောက်သွားဒီနေ့2နှစ်ကျော်မှ3ခွန်လေးဟောဒီမှာခွန်လေး3ဗောနော်အဲ့တော့ဒါလေးကအကြောင်းတိုက်ဆိုင်တဲ့အချိန်မှာထိုးရင်ထိုးလို့ရအောင်လို့ရှိတာလေးကိုချပြရနော်အဲ့တော့ဒီမှာလဲ9နှစ်3ညလို့ခါ3လုံး1ဖြစ်ပြီးတော့သူ့ရဲ့တပင်ကျော်က3ည1 9ဆိုတဲ့ကဏ္ဍကဒီနေ့2နှစ်ကျော်မှဒါမွေးသည်ထိုးခြင်းနဲ့သူရှိရင်ဒီ site နဲ့ဆိုထိုးလို့ရတယ်ဗောနော်အဲ့တော့ဒီ site ကနေတော့မိနစ်က2နှစ်ခွန်မွေးသည်လဲဒီ line ကနေဆိုအောင်ခဲ့ဘူးတယ်ဗောဗျာဟုတ်ပြီအဲ့တော့ကျွန်တော်တို့ကဘာကိုသွားပြချင်တာလဲဆိုတော့ဒီ6ခါတွေနဲ့အလုပ်လုပ်ခဲ့တာကိုဒီမှာသူကပထမဆုံး6ခါကြာရင်တပင်ကျော်ပြန်ကြကြတယ်နော်အဲ့မှာလဲသူ့ရဲ့အပေါ်ကဒီခွန်ပိတ်နဲ့ကဏ္ဍပြန်ကြကြလို့သူ့စောင်းမှာခွန်ပိတ်နဲ့ကဏ္ဍကသူ့ရဲ့နောက်တစ်နှစ်ကိုမွေးသည်ပြန်ထွက်တာပြီဒီမှာ9ခွန်3ပေါ့နော်အဲ့တော့အဲ့နှစ်ထဲမှာသူကဘာတွေအလုပ်လုပ်သေးလဲဆိုတော့သူ့ရဲ့ဘေးနှစ်မှာသူက6ခါကြောင့်တပင်ကျော်ပြန်ကြကြတယ်ဒီခွန်ပိတ်နဲ့ကဏ္ဍကြောင့်ဒီ6ခါပြန်ကြရဲ့စောင်းမှာခွန်ပိတ်ပိတ်တယ်အဲ့ခွန်ပိတ်ကိုသူ့ရဲ့နောက်တစ်နှစ်မှာအဲ့ခွေနှံကပြန်မွေးကဏ္ဍအောင်တယ်ပေါ့နော်အဲ့တော့သူကအဲ့မှာလဲ9ခါ9ထိပ်စီးလို့စပေါ်ရင်3အပိတ်နဲ့ပေါ်တယ်ပထမဆုံး6ခါကြာရင်ဇောင်းတင်နဲ့ဖြစ်တယ်ဗောနော်ဇောင်းတင်နဲ့ဖြစ်တယ် break 3နဲ့နှစ်ပိတ်က break 3ကို3 break ရိုက်တယ်ဗောဗျအဲ့တော့ခွန်9 9ခါ3လုံး1လို့ဖြစ်ပြီးရတယ်အောက်တပင်ကျော်ကဒီ8လေးခွန်ဒီ2နှစ်ကျော်မှသူထွက်ထားတာတော့ရှိတယ်ဗောနော်ဒါမွေးခြင်းနဲ့သူမွေးဗောအဲ့တော့ဒီ6ခါကိုဇောင်းတင်လို့ရိုက်ပြီးသူ့ရဲ့နောက်တစ်နှစ်မှာလဲဒီမှာ6ခါဒီမှာစပေါ်တယ်အဲ့မှာ6ခါစပေါ်တာနဲ့သူ့အောင်မှာ9ခါလို့ရိုက်ပြီအဲ့မှာ9ခါစရိုက်ပြီနော်9နဲ့9နဲ့တွဲနေတယ်6ခါလို့စပေါ်မှာ9ခါစပေါ်တယ်9ခါလို့ပေါ်ရင်ဒီမှာအခွခွတယ်မအဓိကတော့မာကနန်းကိုခွာတာပေါ့နော်မာကနန်းကိုခွာတယ်အဲ့တော့959ဆိုတာမာ3လုံးပဲနော်အဲ့တော့9ခါနဲ့အခွဒါကျွန်တော်စောင့်နေတာပေါ့နော်9ခါလို့စကြမှာသူ့အောင်မှာ9ခါအောင်အောင်မယ်9ခါရရင်အခွနဲ့ရိုက်တယ်ပေါ့နော်စိုက်ကပေးရင်ရနိုင်တယ်ဟုတ်ပြီနော်အဲ့တော့3ကစီဖြစ်တဲ့အတွက်ညံကွန့်ပြီးထိုးခြင်းတဲ့သူရှိရင်ထိုးပေါ့ဗျာအဲ့တော့ဒီမှာရှင်9 6ဆောင်းပြေးတယ်ပထမဆုံး9ခါကြာရင်တပင်ကျော်ပြန်ကြကြတယ်ဟုတ်ပြီနော်တပင်ကျော်ပြန်ကြကြတယ်အဲ့မှာလဲခွန်ပိတ်နဲ့ကနန်းဖြစ်လို့ဒီတပင်ကျော်ပြန်ကြရဲ့စောင်းမှာခွန်အပိတ်နဲ့ဒီ38ခွန်ဒီနောက်တစ်နှစ်မှာမွေးသည်ဒီ38ခွန်လိုက်ထွက်တာနော်အဲ့တော့ဒီတပင်ကျော်ပြန်ကြရဲ့နောက်တစ်နှစ်မှာ9ထိပ်စီးလို့စထွက်ရင်သူက53ခွာတယ်အဲ့ဒီထဲမှာသူက9ခါလို့စရရင်ဇောင်းတင်နဲ့ရိုက်တယ်နော်ဇောင်းတင်နဲ့ရိုက်ပြီးသူတပင်ကျော်ကဒီ3ခွန်လေးဒီ2နှစ်ကျော်မှာလိုက်ထွက်ပေါ့ဗျာအဲ့တော့9ခါလို့စကြတာနဲ့ဇောင်းတင်လို့ထွက်ပြီးတာနဲ့သူ့ရဲ့နောက်တစ်နှစ်မှာလဲ9ခါဘယ်မှာစကြလဲပေါ့ဗျာဘယ်မှာစကြလဲဆိုတော့ကျွန်တော်ဒီမှာမှ9ခါစကြတယ်ဟုတ်ပြီနော်9ခါကဒီမှာမှစကြတယ်အဲ့တော့9ခါလေးကိုကျွန်တော်တို့ကာလာလေးနည်းနည်းလေးဆွဲလိုက်အောင်နော်ဒီမှာ9ခါ3ည9ခွန်မှာ9ခါစကြတယ်အဲ့တော့9ခါစကြတာနဲ့သူ့အောင်မှာ9ခါဒီမှာရိုက်ပြီအဲ့တော့9ခါကဒါ16ကျင်ရောက်နေအပေါ်မှာ9ခါရိုက်ခဲ့ပြီလားဆိုတော့9ခါမရိုက်ဘူးပြဒီမှာကြည့်ပေါ့နော်9ခါမရိုက်ဘူးအဲ့တော့9ခါဒီ9ခါရဲ့အောက်မှာပဲ9ခါပေါ်သွားတာအဲ့လိုပေါ်ရင်သူကဒီမှာအခွနဲ့ပေါ့နော်656ဆိုတာအခွနဲ့ပေါ့ကျွန်တော်ကတော့မအခွကိုကြိုက်တာနော်မအခွဒီပြင် line မှာတစ်ခုရှိသေးလို့ပေါ့အဲ့တော့ဒါ656ဆိုတာ656ပေါ့နော်9ခါလို့ပေါ်ရင်အခွနဲ့ပေါ်တာပေါ့ဗျာ9ခါစရိုက်မှ9ခါအောင်တာပေါ့နော်ဟုတ်ပြီအဲ့ဒါဆိုကျွန်တော်တို့နောက်တစ်ကပ်ဒီမှာသွားကြည့်အောင်ပေါ့ရှင်9 6ဆောင်းပြေးတယ်9ချိန်6ချိန်9ချိန်ပေါ့နော်ရှင်9 6ဆောင်းပြေးတယ်ပထမဆုံး9ခါရရင်တပင်ကျော်ပြန်ကြကြတယ်အဲ့လိုကြတာနဲ့ဒီက3ပိတ်နဲ့ကဏ္ဍပြန်ကြကြလို့ဒီသူ့ရဲ့စောင်းမှာ3အပိတ်လို့ပိတ်ခဲ့ရင်အဲ့ကဏ္ဍဒီငွေကဏ္ဍရှယ်မွေးသည်အောင်တာပေါ့နော်ဒီမှာ963နှစ်ကွက်ထဲပေးတာအဲ့တော့6နှစ်လေးနဲ့ကျွန်တော်တို့က36အခွာနဲ့ဆိုတော့356ဆိုပြီးကျွန်တော်တို့အဲ့လိုရွေးတာပေါ့နော်အဲ့မှာအကျဉ်းကြမှာကြတော့ကျွန်တော်63နောက်တွဲတွေပြတယ်63နောက်တွဲတွေပြတော့အဲ့မှာ10ကွက်ထိုးတဲ့သူတွေတောင်မှ line ပေါ်မှာလည်းအောင်တယ်ပေါ့နော်အဲ့တော့6ခါဖမ်းပေးတယ်3ပိတ်နဲ့63နောက်တွဲတွေဖမ်းပေးတာပေါ့နော်အဲ့တော့963လှည့်ထိုးတဲ့သူတွေတော်တော်များများပေါက်တယ်ဟုတ်ပြီတဲ့အဲ့တော့သူကဘာတွေလုပ်လဲဆိုတော့တဲ့ဒီ9ခါလို့ရရင်တပင်ကျော်ပြန်ကြကြဒီ3ပိတ်နဲ့ကဏ္ဍပြန်ကြကြလို့ဒီ3ပိတ်နဲ့ကဏ္ဍဒီနောက်တစ်နှစ်ကိုဒါ3အပိတ်နဲ့ကဏ္ဍမွေးသည်အောင်တယ်အဲ့ဒီထဲမှာလည်း9ခါလို့စားကြရင်ဇောင်းတင်နဲ့ဖြစ်ပေါ့နော်သူကတပင်ကျော်ကဒါ3ရက်တကူကတော့အခုချိန်ဒီ2နှစ်ကျော်မှာတော့ line မထွက်သေးဘူးအဲ့တော့3ရက်တကူမွေးကဏ္ဍထွက်ချင်းမထွက်ချင်းကတော့အပိုင်မသိဘူးပေါ့နော်ကြာရင်တော့အသုံးပြုပေါ့အဲ့တော့9ခါကစထွက်တာလဲသူကစနစ်ပါတယ်3ရက်နှစ်ကိုခါ3လုံးတစ်ဖြစ်ပြီးမှ9ခါကိုရိုက်တယ်အဲ့လိုရိုက်တဲ့နေ့ထဲမှာလည်း9ထိပ်လို့ပေါ်ရင်53ခွာတယ်နော်53ခွာတယ်အဲ့တော့သူ့ရဲ့နောက်တစ်နေ့မှာပထမဆုံး9ခါကအခုဒီ495မှာစရိုက်တယ်အဲ့တော့ဒီမှာ9ခါလို့စရိုက်ပြီအဲ့တော့9ခါလို့ရိုက်ရင်သူ့အောက်မှာကျွန်တော်တို့က9ခါဆိုပြီးတော့ရိုက်ချင်တာပေါ့နော်အဲ့တော့9ခါလို့ရိုက်ချင်တာအဲ့တော့9ခါအောင်မှသူ့အောက်မှာ9ခါလိုက်ရမှာဆိုတဲ့စနစ်ကိုကျွန်တော်မြင်ထားတော့ဂျားထဲမှာ9ခါကြိုက်တဲ့ခါတော့နည်းနည်းပါးပါးထည့်တာပေါ့လေ
ကလနာဆိုတာကဒီစိုက်ချင်းနဲ့လောက်သွားရင်တော့ကောင်းတာပေါ့ပြပြဆိုင်နဲ့လာလောက်သွားရင်ကိုခံအောင်ပါဘူးအဲ့ဒါမျိုးကျွန်တော်ငါးခါကိုကြိုက်တဲ့ချိန်လေးတွေမှာနည်းနည်းရန်လာတော့ထည့်တာပေါ့နော်အော်ဒီတော့မသုံးပါဘူးအဲ့တော့ငါးခါဒီမှာကြခဲ့ရင်အခွနဲ့ပဲကျွန်တော်ကြိုက်တာပဲဒါသူပေးရင်ရမှာပေါ့နော်အဲ့တော့10ခွက်ထိုးခြင်းနဲ့သူကထိုးပေါ့ကျွန်တော်တော့မားအခွကိုကြိုက်တာဗျမားသုံးလုံးအပြီးချင်းအဲ့ဒါနောက်တစ်လိုင်းမှာရှိသေးတယ်အဲ့တော့အဲ့ဟာတော့ကျွန်တော်မပြတော့ဘူးနော်အဲ့ငါးခါလို့စကြရင်မားနဲ့ကြာကျင်တာပေါ့နော်အဲ့တော့ဒီမှာငါးခါကိုကြတော့ဒီလိုင်းမှာသူချုပ်ထိုးခြင်းဒီမှာကိုးခါလို့စရရင်ငါးခါအောင်တယ်ငါးခါလို့ရရင်သူကအခွနဲ့ရိုက်တယ်နော်အခွနဲ့ရရင်သူကဒီမှာထိတ်ဇောင်းငါးလို့ယူလိုက်မယ်ဆိုရတယ်နော်ခွန်ကိုဇောင်းငါးနှစ်ပိတ်ကခွန်ထိတ်ကိုတင်လိုက်ရင်ခွန်ကိုနဲ့ငါးဖြစ်ပေါ့ဗျအဲ့တော့ဖိုက်သုံးလုံးစီးကလေးဖြစ်မယ်ဒီမှာလဲသူကငါးခါလို့ကိုးခါလို့စရရင်သူကမှငါးခါရိုက်တယ်ဒီမှာလဲသူကဇောင်းငါးလို့ပဲဖြစ်တာပဲနော်369ဒီငါးပဲအဲ့တော့ဒီမှာငါးပဲထပ်ဖြစ်အောင်မယ်ဆိုရင်တော့1 9ရှိတဲ့သူကငါးအပိတ်ပေါ့ဗျငါးအပိတ်ငါးသုံးလုံးပေါ့နော်ထွန်ရိုက်တဲ့သူတွေကငါးသုံးလုံးဒီ4ငါးအခွာလဲကျွန်တော်တစ်ခါတိုင်းခွာလေးလမ်းနေဆိုကျွန်တော်ဒီဘွဲမှာရှေဖမ်းပေးခဲ့ပြီပေါ့နော်ဒီနေရာမှာခွန်3ညနေရာမှာ၄ထိပ်သီးစားကြာမယ်ကြာရင်5ပိတ်နဲ့ကြာမှာဆိုပြီးတော့ဖမ်းပေးတာတစ်ချိန်လွဲတာပေါ့နော်အဲကလန်နာမှာတစ်ချိန်စောတာတစ်ချိန်နောက်ကြာတာအဲ့လိုတွေတော်တော်ခက်ခက်တယ်အခုလဲဒီနေရာမှာ5ခါကျွန်တော်တို့အကြိုက်ဖမ်းပေးတယ်တို့ပေမဲ့ဒီနေရာမှာမကြခဲ့ဘူးမတော်တဆပေါ့နော်ထွက်ပါသေးပဲဆူတောင်းပါလေဘာလို့လဲဆိုတော့5ခါကသူ့စနစ်တိုင်းဆိုလာမှာနော်အဲ့တော့ဒီနေရာမှာမတော်တဆမထွက်ဘူးဆိုရင်နောက်ဒီနန်းလေးပတ်ချလေးတွေမှာ5ခါလို့ကြာရင်အခွနဲ့ပဲကျွန်တော်တို့ကြိုက်တယ်နော်အဲ့တော့ကြိုက်တဲ့ချိန်မှာဖမ်းသုံးပေါ့5ခါကိုကျွန်တော်တို့353လေးလဲထိုးတင်ပါတယ်နော်353နဲ့ကျွန်တော်တို့တင်51နဲ့ဒီဘွဲမှာအဲ့နှစ်ကွက်ကိုကြိုက်တယ်နော်အချို့လိုက်နေကြာတော့မပြတော့တာပေါ့ဗျာအချိန်ကြာတော့နော်ဒီကောင်လဲဒါ2ဦးမှာ6ထိပ်စီ3ညာတွဲနဲ့ခွာ9နဲ့ဘရိတ်9ရပြီပေါ့နော်ဒီနေ့ကြော်မှာဒါ10ခါတိုင်းခွာ3ရဟော10ခါတိုင်းခွာ3ရအဲ10ခါတိုင်းခွာ3ဘရိတ်1ကြောင့်သူ့ရဲ့နောက်တစ်နှစ်မှာသူကဒီဘရိတ်ကိုနောက်ဘူးနဲ့ဒီဘရိတ်ရိုက်တယ်ပေါ့နော်နောက်ပြီးတော့ခွ1လို့စရရင်62နဲ့ရိုက်တယ်နှစ်ပါတယ်ပေါ့နော်နှစ်ပါတဲ့ခွပေါင်းချင်း1ရိုက်တယ်ဟုတ်ပြီနော်နှစ်ပါတဲ့1ရိုက်တယ်နောက်ပြီးတော့နှစ်ပူးနဲ့ဗရိတ်3ဒီ10ခါတိုင်းခွ3ကြောင့်ဒီခွ3ကိုနှစ်ပူးနဲ့ဗရိတ်3ဆိုပြီးအဲ့ဒီထဲမှာလိုက်ထွက်တယ်နှစ်ပူးနဲ့ဗရိတ်3ပေါ့နော်အဲ့တော့နှစ်ပူးနဲ့ဗရိတ်3ထွက်လို့သူ့ရဲ့နောက်တစ်နှစ်မှာကျတော့သူက3ပူးနဲ့ဗရိတ်3ဆိုပြီးတော့ဒီမှာလိုက်ထွက်တယ်ဒါကျွန်တော်နှစ်စပိုင်းနဲ့ပြောခဲ့ပြီလေနော်3ခွန်3ပူးနဲ့ဗရိတ်3ထွက်တယ်အဲ့ဗရိတ်3ထွက်ဖို့သူ့ရဲ့ဇောင်းတစ်ပင်ကျော်မှာဗရိတ်3ခံရမှာဒါလိုရင်းလိုရှင်းပေါ့နော်ကြည်တောက်ရှင်း3ဗရိတ်ခံပေါ့ဗျ3ဗရိတ်ခံပြီးမှ3ဗရိတ်ကို3ပူးနဲ့3ဗရိတ်ကိုလိုက်ထွက်တာပေါ့နော်အဲ့တော့အဲ့ဒီထဲမှာ3ဗရိတ်စထွက်ရင်လည်းဒီမှာ896ဒီတပင်ကျော်မှာ3ဗရိတ်ခံပြီးမှလိုက်ထွက်တာပဲနော်အဲ့တော့ဒီနေရာမှာထွက်နိုင်ရရှိတယ်ပေါ့ဗျ353ပါနော်အဲဒါလေးဒီမှာလည်းသူက3ညထိပ်စီပေါ့နော်နေဦးမှာ3ညထိပ်စီခွ30 3ညလွဲနဲ့ဘူပရိတ်သူ့ရဲ့တစ်နှစ်ကျော်မှာလည်းဒါခွန်ခါတိုင်းခွ3ညပရိတ်ပေါ့နော်အဲ့တော့သူ့ရဲ့နောက်တစ်နှစ်မှာကြတော့သူကဘာအလုပ်လုပ်လဲဆိုတော့3ညပရိတ်ကြောင့်3ညပရိတ်လို့စပေါ်ရင်နောက်ဘူးနဲ့3ညပရိတ်ပေါ်တယ်နော်နောက်ဘူးနဲ့3ညပရိတ်ပေါ်တယ်အဲ့တော့အဲ့ဒီထဲမှာခွ30လို့ပေါ်ရင်80နှစ်အခွနဲ့ပေါ်တယ်နှစ်ပါတဲ့ခွ30ပေါ့ဗျအဲ့တော့နှစ်ဘူးနဲ့ပရိတ်နှစ်ကလည်းဒီမှာပဲသူတွဲရိုက်တယ်နှစ်ဘူးနဲ့ပရိတ်နှစ်တွဲရပြီသူ့ရဲ့နောက်တစ်နှစ်မှာနှစ်ပရိတ်လို့3ဘူးနဲ့နှစ်ပရိတ်ဒီမှာထွက်တာပဲ633ပေါ့နော်အဲ့လိုထွက်ဖို့လည်းသူ့ရဲ့တပင်ကျော်မှာနှစ်ပရိတ်ကခံထားအောင်နှစ်ပရိတ်ကိုနှစ်ပရိတ်ခံမှဒီ3ဘူးနဲ့နှစ်ပရိတ်ကအောင်တာပေါ့နော်ဟုတ်ပြီအဲ့တော့အဲ့ဒီထဲမှာသူနှစ်ပရိတ်လို့စထွက်ရင်လည်းသူ့ရဲ့အောက်တပင်ကျော်မှာနှစ်ပရိတ်ခံပြီးမှသူနှစ်ပရိတ်ကိုလိုက်ကူးတာလို့ဒါရိုးရှင်းရှင်းလေးပဲယူပြလိုက်တာပေါ့နော်9နှစ်5ကို305ဒါနှစ်ပရိတ်စထွက်တဲ့ဟာလည်းယူလို့ရတယ်နောက်ပြီးတော့3ဘူးနဲ့တပင်ကျော်ကဒီပရိတ်နှစ်ခံပြီးမှဒီမှာပရိတ်နှစ်အောင်တာလို့လည်းယူဆတယ်ပေါ့နော်အဲ့တော့ဒီမှာတတိယကတ်အနေနဲ့လည်းသူက2ဦးတစ်ချိန်မှာတစ်ထိပ်3ညတွဲခွ1နဲ့3ည8ဗရိတ်1ဒီမှာလည်းကျွန်တော်ပေါက်တယ်အဲ့တော့ဒီနေ့ကျော်မှာလည်းဒါ6ခါတိုင်းခွ3ဗရိတ်9ဒီမှာလည်းကျွန်တော်ပေါက်တယ်ဒီ line နဲ့ပဲပေါက်တာပေါ့နော်အဲ့တော့6ခါတိုင်းခွ3ရိုက်လို့သူ့ရဲ့နောက်တစ်နှစ်မှာသူကဗရိတ်9လို့စရရင်နောက်ဘူးနဲ့388မှာရိုက်တာပေါ့နော်388နဲ့နောက်ဘူးနဲ့ရိုက်တယ်အဲ့တော့အဲ့ဒီထဲမှာခွ9လို့ရရင်2ခွန်ခွာနဲ့ရိုက်ရမှာ2ခွန်ခွာခွန်2ခွကျွန်တော်နှစ်ထိပ်ဒီမကြိုက်တော့ခွန်2ခွနဲ့ခွာ9ပေါ်ရင်ခွန်2တွဲနဲ့ပေါ်မှာဆိုပြီးကျွန်တော်ဖမ်းတာပေါ့နော်အဲ့လိုဖမ်းတာနဲ့သူကဘာလုပ်လဲဆိုတော့နှစ်ဘူးနဲ့ဗရိတ်1ကလည်းထွက်ရမှာဆိုတော့ကျွန်တော်ခွန်2နဲ့မွေးကနန်းဆိုပြီး2ကဒါဒီဟာဗဇက်ကနေပြောပြီးတော့အောင်သွားတယ်ပေါ့နော်ခွန်2နဲ့ကျွန်တော်တော့ခွန်2ကိုအဓိကကြိုက်တာဗျာထွက်တာတော့2ခွန်ထွက်တာပေါ့နော်3လုံးနဲ့တော့မလဲရင်တော့မတက်နိုင်ဘူးပေါ့အဲ့တော့2ခွန်ဗရိတ်1ဖြစ်လို့သူ့ရဲ့နောက်တစ်နှစ်မှာကျတော့3ဘူးနဲ့ဗရိတ်1ဒီနှစ်ထဲမှာထွက်နိုင်တယ်နှစ်စာပိုင်းနဲ့ကျွန်တော်မွေးခြင်းနဲ့သူမွေးဆိုပြီးတော့ကျွန်တော်ပြောထားတာပေါ့နော်အဲ့တော့ဒီနေရာမှာတော့အကြောင်းတိုက်ဆိုင်လို့ချပြလိုက်တာဒီမှာ1ဗရိတ်ကဒီမှာထောက်ထားတယ်1ဗရိတ်ကို1ဗရိတ်ထောက်မှာ353ကိုကျွန်တော်ကကြိုက်တာအဲ့တော့353ဆိုတဲ့ကဏ္ဍကထိုးနေတဲ့ထဲမှာပါတယ်3ထိပ်စီနောက်တစ်ချိန်ပေါ်ရင်3ထိပ်စီလို့ဒီ38ခွန်မှာ3ထိပ်စီကျွန်တော်ဖမ်းနေလိုက်တော့ကျွန်တော်ပြခဲ့ဘူးနော်အဲ့တော့3ထိပ်စီဖမ်းတော့3ထိပ်စီအောင်တယ်3ထိပ်စီအောင်လို့နောက်တစ်ခါ3ထိပ်စီပေါ်ရင်နောက်ပေါင်းရှင်းတဲ့
ပေါ်နိုင်တယ်ဆိုပြီးတော့မွေးဆိုပြီးတော့ပေးထားတာပေါ့နော်အဲ့တော့3ထိပ်စီနောက်ပေါင်း8လည်းဖြစ်3 5ခါနဲ့အခွာလည်းဖြစ်တော့353အကြိုက်ပေါ့ဗျာဟုတ်ပြီနော်အဲ့တော့ break 1ကို break 1ဒီနေရာမှာပေါ်နိုင်တယ် break 1လို့ပေါ်ခဲ့ရင်ဒါ353ဆိုတဲ့ကဏ္ဍကဟိုပေါ်ဖို့အင်မတန်မှတဘာဝကြတယ်ပေါ့နော်အဲ့တော့နောက်ထပ် tip break ကတော့ဒီမှာမှရှိတော့တာပြီအဲ့သူ့ရဲ့ဇောင်းတစ်ပင်ကြောင်မှာပဲကျွန်တော်တို့က tip break ကိုစောင့်လို့ရှိတော့တယ်အဲ့တော့ဒီနေရာမှာကျတော့နည်းနည်းနောက်ကျလုံးနေနော်အဲ့တော့ဒီနေရာကပို့ပြီးတော့ဖြစ်နိုင်ရင်ပို့အားတာတယ်ပေါ့နော် break ကလည်း၄မျိုးဖြောက်ထားတယ်6 break 1 break 5 break 2 break ပေါ့နော်2 break ကတော့လုံးဝတော့ပျောက်သွားအောင်မလားမသိဘူးဒီနေ့2 break ကိုပေါ့နော်ဒါ2 break နဲ့ပတ်သက်ရင်တော့ကျွန်တော်ဒီနန်းလေးမှာတော်တော်လေးစော့ခဲ့ပြီဒီနန်းလေးမှာဒါ6နှစ်လေးဆိုရင်ဒါပါဝါလန်ခံရတာကျွန်တော်6နှစ်လေးချတယ်ထွက်တော့6နှစ်ကိုထွက်တာပေါ့နော်အဲ့တော့2 break နဲ့ပတ်သက်လို့တော့နည်းနည်းလေးအခုနောက်ပိုင်းတော့စော့တာနဲလာတယ်ပေါ့နော်5 break တော့ဒီနန်းလေး3ချက်မှာစော့တယ်5နှစ်8ဒီအကြိုက်စော့ခဲ့တယ်ပေါ့နော်အဲ့တော့သူပေးမလားပေးမလားတော့ကျွန်တော်လွှတ်ထားလိုက်တယ်အဲ့တော့ဒီနေရာမှာတော့ break တစ်မျိုးပြောင်းပြီးတန်စင်တစ်မျိုးပြောင်းပြီးတော့ကျွန်တော်စော့ကြည့်တယ်ပေါ့နော်ဒီ tip break ကို tip break ထောက်ပြီးမှ5ခါနဲ့အခွာလည်းဖြစ်ဒီနေရာမှာ353ပတ်လေလဲလိုက်ထွက်နိုင်တယ်ဆိုပြီးတော့ဒါလေးကိုဒီနေရာမှာပြင်ပြရင်းနဲ့ဒီနေ့ညလိုက်ကတော့ဒီလောက်ပါပဲနော်ဒီကောင်လေးကလည်းသဘာဝကတော်တော်ကြတယ်ရှစ်ခါတိုင်းခွာတော့ break ဖြစ်လို့သူ့ရဲ့နောက်တစ်နေ့မှာတစ်ထိပ်တီးတစ်ချိန်ပဲကြခွာတက်လို့ကြာရင်29နဲ့ခွာတယ်တစ် break လို့ကြာရင်နောက်ဘူးနဲ့ရိုက်တယ်ဟုတ်ပြီနော်အဲ့တော့အဲ့နှစ်ထဲမှာပဲနှစ်ဘူးနဲ့ break 3ကလည်းထွက်ရတယ်အဲ့လိုထွက်ပြီးမှသူ့ရဲ့နောက်တစ်နေ့မှာသူကဒီရှစ်ခါတိုင်းခွာ3ကြောင်3 break တစ်နေ့ကျော်မှာ3ဘူးနဲ့3 break ဆိုပြီးတော့ဒီမှာထွက်တာပေါ့နော်အဲ3 break ခံပြီးမှ3 break ကိုလိုက်ထွက်တာဒီမှာလည်းသူခွန်ခါတိုင်းခွာ3 break 3ည break 3ညဖြစ်လို့သူ့ရဲ့နောက်တစ်နေ့မှာ3ညထိပ်ဒီတစ်ချိန်ပဲကြနောက်ထပ်မရှိဘူး3ညထိပ်နဲ့ပတ်သက်လို့အဲ့တော့3ညထိပ်ဒီတစ်ချိန်ပဲကြခွာ30လို့ပေါ်ရင်80နှစ်နဲ့နှစ်ပါတဲ့ခွာ30ပေါ်တယ်နောက်ပြီးတော့နှစ်ဘူးနဲ့ break နှစ်လို့လည်းထွက်တယ်နော်အဲ့လိုထွက်ပြီးမှသူ့ရဲ့နောက်တစ်နေ့မှာ3ဘူးနဲ့ break နှစ်ဆိုပြီးတော့ဒီခွန်ပါဝါနှစ်ကို3ဘူးနဲ့နှစ် break ကိုလိုက်ထွက်တာနော်အဲ့တော့ထွက်တော့လည်းသူ့ရဲ့တပင်ကျော်မှာသူက8ပြတော့ break နှစ်ကို break နှစ်ထောက်ပြီးမှလိုက်ထွက်တာပေါ့ဗျာဒါဆိုရင်ဒီမှာတတိယကတ်မှာလည်းသူကမိနစ်6ခါတိုင်းခွာတော့ break 9ပေါ့နော် break 9ရောင်သူ့ရဲ့နောက်တစ်နေ့မှာ6ထိပ်ဒီတစ်ချိန်ပဲပေါ်ဒီနေရာမှာကျွန်တော်တို့ဒီနေရာမှာဖမ်းတာဒီနေရာမှာထွက်တာအဲ့တစ်ချိန်ပဲအဲ့အပြီးနဲ့ကျွန်တော်မသုံးတော့ဘူးနောက်ပြီးတော့ကျွန်တော်တို့ဒီချိန်မှာကြိုဖမ်းတာဖြစ်တဲ့အတွက်ဒီနန်းလေး3ချိန်လောက်ပဲကျွန်တော်6ထိပ်နဲ့ပတ်သက်လို့စော့ခဲ့တာနော်ဒီကြားထဲမှာဆို6ထိပ်ဒီနဲ့ဒါမိနစ်ကအဟောင်းနေဆိုသိတာပေါ့ဗျာ6ထိပ်ဒီကျွန်တော်တို့အင်မတန်မှပေးတာနဲခဲ့ပါတယ်ပေးခဲ့ရင်တော့အရန်လောက်ပါပဲနော်တော်တော်လေးစိုက်ကိုယ်စိတ်ထဲမှာကြိုက်ခဲ့မှ6ထိပ်ပေးရင်တော့အရန်လောက်ပဲအော်ဒီမဖြစ်ခဲ့ဘူးပေါ့ဗျာဒါအကံအကြောင်းမလားလို့ဒီနေရာမှာ6ထိပ်မလားပဲနဲ့6ထိပ်လာပြီးတော့ဒီနေရာမှာလှည့်သွားတာနော်အဲ့တော့ဒီမှာ9 break နဲ့ပတ်သက်လို့လဲနောက်ဘူးနဲ့9 break 388မှာထွက်တယ်ခွာ9လို့ပေါ်ရင်လည်းနှစ်ခွန်ကွာနဲ့ပေါ်မယ်ဆိုတော့ဒါနှစ်ခွန်မှာနှစ်ဘူးနဲ့ break တွေလည်းတွဲရိုက်ပေါ့နော်အဲ့တော့နောက်တစ်နှစ်မှာသူကဒီ6 power break တစ်နှစ်ကျော်မှာစပေါ်ရင်ဒီတစ် break ရဲ့မြင်းကုန်မှာလိုက်ပေါ်နိုင်တယ်ပေါ့နော်အဲ့တော့တစ် break ကိုတစ် break နဲ့ပေါ်ပြီးမှ3ဘူးနဲ့ break တွေလို့ပေါ်ခဲ့ရင်ဒါ353လို့ခဏမျိုးကကောင်းတယ်လို့ပဲယူဆမှာပေါ့ဗျအဲ့တော့ကျွန်တော်ကတော့တင်51နဲ့353ကိုဒီပွဲမှာမိန်ပေါ့နော်ကျန်တဲ့9ခွာတွေလည်းကြိုက်ရင်ထိုးနော်ကျွန်တော်မာပြီးသင်းကိုကြိုက်လို့959အဲ့တော့တင်51 5ခါလို့လာရင်အခွကြိုက်တာပြီ